BRICS အဖွဲ့ဖွံ့ဖြိုးဆဲနိုင်ငံတွေရဲ့ခေါင်းဆောင်တွေဟာဆော်ဒီ၊အီရန်၊အီသီယိုးပီးယား၊အီဂျစ်၊အာဂျင်တီးနားနဲ့အာရဗ်စော်ဘွားများပြည်ထောင်စုတွေကိုသူတို့နဲ့အတူပူးပေါင်းပြီးဩစာအာဏာကြီးထွားလာဖို့အတွက်ဖိတ်ခေါ်ခဲ့ကြပါတယ်။ဒီချက်တွေနာဟာ BRICS ကိုစိတ်ဝင်စားနေတဲ့နိုင်ငံဒါဇင်ပေါင်းများစွာကိုဝင်ခွင့်ရှာဖွေစေဖို့လမ်းခင်းနိုင်ပြီးပထဝီဝေနိုင်ငံရေးရာအခွင့်အရေးမှုအားကောင်းလာစေဖို့ဘေကျင်းနဲ့မော်စကိုတို့ကအနောက်အုပ်စုကိုတုံအားပေးဖို့အတွက်အလားအလာရှိတဲ့တံပြန်ချိန်ညှိမှုအဖြစ်ပုံသင်ဖို့ကြိုးစားနေတာလည်းဖြစ်ပါတယ်။ BRICS ခေါင်းဆောင်တွေရဲ့ထိပ်သီးအစည်းအဝေးကိုလက်ခံကျင်းပနေတဲ့တောင်အာဖရိကသမ္မတကကိုယ်စားလှယ်လောင်းအဖွဲ့ဝင်အစ်တေကိုလည်းကြေညာထားပါတယ်။ BRICS ဟာတရားမျှတသောကမ္ဘာနဲ့အားလုံးပါဝင်ပြီးတာယာဝါပြောသောကမ္ဘာကိုတည်ဆောက်ရန်၎င်း၏ကြိုးပမ်းမှုကဏ္ဍအသစ်တစ်ခုစတင်ခဲ့သည်လို့သူကပြောပါတယ်။ကိုယ်စားလှယ်လောင်းအစ်တေကို2023ခုနှစ်ဇန်နဝါရီလ1ရက်နေ့မှာအဖွဲ့ဝင်အဖြစ်တရားဝင်လက်ခံမှာဖြစ်ပြီးတောင်အာဖရိကသမ္မတရမာဖိုစာနဲ့ဘရာဇီးသမ္မတတို့ကအနာဂတ်မှာတခြားအဖွဲ့ဝင်အစ်တွေပါဝင်နိုင်ဖို့တကားခွင့်ပေးထားတယ်လို့ဆိုပါတယ်။ဒီတိုးချဲ့မှုလုပ်ငန်းစဉ်ရဲ့ပထမအဆင့်အတွက်ကျွန်တော်တို့တဘောညီချက်ရှိပြီးတခြားအဆင့်များကိုတော့နောက်ဆက်တွဲဆက်လက်လုပ်ဆောင်မယ်လို့တောင်အာဖရိကသမ္မတရမာဖိုစာကသတင်းစာရှင်းလင်းပွဲတစ်ခုမှာပြောခဲ့ပါတယ်။ယူကရိန်းပြည်ပခါကြောင့်ရုရှားနဲ့အနောက်နိုင်ငံတွေကြားတင်းမာမှုတွေကြီးထွားလာနေတာကိုသိသာစေတဲ့ရည်ညွှန်းချက်ဖြစ်တဲ့နျူကလ িয়ার စစ်ပွဲအနေနဲ့ရှိနေတာကြောင့် globalization ရဲ့ဂရုကဝတ်တွေမအောင်မြင်တဲ့အတွက်ဖွံ့ဖြိုးဆဲနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုကိုပြန်လည်အသက်သွင်းဖို့အချိန်တန်ပြီလို့ဘရာဇီးသမ္မတကပြောပါတယ်။အရက်ဆော်ဘွားများပြည်တော်စုတမတကတော့နိုင်ငံအနေနဲ့အစုအဖွဲ့ရဲ့ NDP ဘဏ်မှာအဖွဲ့ဝင်ဖြစ်နေပြီးနိုင်ငံကိုအဖွဲ့ဝင်အသစ်အဖြစ်ပါဝင်ခွင့်ပြုပေးတဲ့အထွတ်ကျေးဇူးတင်တယ်လို့ဆိုခဲ့ပါတယ်။တကမ္ဘာလုံးမှာရှိတဲ့နိုင်ငံအားလုံးနဲ့လူအားလုံးရဲ့တာယာဝါပြောရေးဂုံတိတ်ခါနဲ့အကျိုးစီးပွားအတွက်ပူးပေါင်းဆောင်ရွက်မှုကိုဆက်လက်လုပ်ဆောင်ရန်ကျွန်တော်တို့မျှော်လင့်ပါတယ်လို့သူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာရေးသားထားပါတယ်။BRICS အဖွဲ့ဝင်တွေဟာကမ္ဘာလူဦးရေ40ခန့်နှုန်းနဲ့ကမ္ဘာလုံးဆိုင်ရာစုစုပေါင်းပြည်တွင်းထုတ်ကုန်ရဲ့၄ပုံတပုံခန့်ရှိပေမဲ့စီးလုံးညီညွတ်သောအနေအထားကိုအခြေချဖို့ပြက်ကွက်ခဲ့တာကြောင့်ကမ္ဘာနိုင်ငံရေးနဲ့စီးပွားရေးဆိုင်ရာပါဝင်ကစားမှုအောက်မှာနှိမ့်ပေါင်းများစွာချိန်ရင်းနေခဲ့တာဖြစ်ပါတယ်။တရုတ်တမတာရှီကျင်းဖင်ကတော့အခုလိုအဖွဲ့ဝင်အဖြစ်တိုးချဲ့မှုဟာတမိုင်းဝင်ဖြစ်တယ်လို့ကြေညာချက်အပြီးမိခုံးမှာထည့်သွင်းပြောဆိုခဲ့ပြီး BRICS နိုင်ငံတွေရဲ့စီးလုံးညီညွတ်မှုနဲ့ပူးပေါင်းဆောင်ရွက်မှုအတွက်ပုံမောခြေပြန့်တဲ့ဖွံ့ဖြိုးဆဲနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်ဖို့တိုက်တွန်းခဲ့ပါတယ်။လက်ရှိမှာတော့နိုင်ငံပေါင်း40ကျော်ဟာ BRICS မှာပါဝင်ဖို့စိတ်ဝင်စားတယ်လို့ဖော်ပြထားပြီးတောင်အာဖရိကအရာရှိ22ဦးကတရားဝင်လက်ခံဖို့တောင်းဆိုထားပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကိုရိုက်တာမှမိညာကိုကားပြီးတင်ဆက်ပေးထားတာဖြစ်ပါတယ်။